မင်းရာပြောခဲ့တယ်နော်မင်းရာဆိုခနဲ့ကပြောတော့ခနဲ့ရာပြောတာလည်းပဲအင်္ဂလိပ်ဘာသာဆိုတော့နော်အင်္ဂလိပ်ဘာသာအကြောင်းပြောရင်းနဲ့အင်္ဂလိပ်ဘာသာဆိုတာကိုနားလိုက်မိမိရဲ့ဘဝလူတွေရဲ့စိတ်ထဲမှာတတ္တဝါရဲ့စိတ်ထဲမှာသင်နေတာကဘယ်လိုဖြစ်တတ်လဲဆိုငါတော့ဒီအကုသိုလ်တွေအများကြီးပြီးခဲ့ပြီဒါမှပြထားတဲ့အကုသိုလ်တွေကအများကြီးပဲငါတရားလုံးရင်ရတယ်ခပါလားအဲ့လိုမျိုးစိတ်ထဲမှာလည်းသာသနာ့ဖြစ်တတ်ကြပါလားတော့သာသနာ့ဖြစ်တတ်တယ်ဆိုတော့လူဟာတရားမရတဲ့ပုဂ္ဂိုလ်ဘုရားကတရားလို့တရားမရတဲ့ပုဂ္ဂိုလ်အတရားမရတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲဆိုပေသာရိယကငါးပါးကိုဆိုရတယ်။တရားဝေဒီညောလို့ချင်းသံဃာပေးခွင့်ချင်းရိယယဟောတတ်ချင်းအမေတာချင်းအမေတာချင်းဆိုရဲအဲ့လိုကငါးပါးကိုကျူးလို့ပြီးခဲ့အခုတော့တရားအဖို့လို့မရဘူး။မှန်ပါဗျာ။မရတယ်လို့ဆိုလို့လည်းတရားကိုမနာရတော့လေးကြောင်လို့ဘော။မှန်ပါဗျာ။ရရမရရတရားတော့ခုတင်ကြလေးမှာပါတော့ဒီမှုတွေဘယ်လိုစပြုပြီးဘူးလဲ။ကိုယ်တော်တရားကိုကြားရပါပဲ။ရသော်ပဲရှင်ကရသော်ပြောရှင်။အစားစားကသူ့ဘာကိုတတ်ခဲ့ပြီ။သူ့ဘာကိုတတ်ခဲ့ပြီလေ။သူ့ဘာကိုတတ်ခဲ့ပြီလေ။ရသော်ပြောရဲ့ပြောတော့သူ့ရသော်ပြောတဲ့တရားကိုပြန်ကြားလာပြီးတော့ရသော်ရဲ့တရားကိုကြားလာပြီးတော့သူဟာသောက်ပြရတာဝစီရဲကိုကြားလာတာ။ဟောနည်းနည်းသိနေတဲ့နည်းကိုကြားတယ်။နောက်ချိန်မှာလည်းဒီတရားကိုကြားလာခြင်းအကျိုးအားဖြင့်ပြန်ပြလာဒီရယုံလို့ကျုံနေတယ်မှာအဲ့ဒီအရဆိုတော့ဘောတော့ဘောရတယ်ဒီတော့အဲ့ဒီမိုင်တာမြတ်လာဆိုယံပြုရခြင်းအကျိုးဆိုပြီးတော့ယံပြုရခြင်းအကျိုးတွေကဘာလို့ရှိတယ်ဆိုပြီးတော့အသက်တက်ကနေလေးချောလို့မြတ်စွာဘုရားကဖြေကြားလိုက်တယ်ဖြေကြားရတာမြတ်စွာဘုရားဟောကြားတယ်တာဝုဒ္ဒကံတိကဝေဒနာလို့ခေါ်တယ်သန္တာဝရှင်ကမပြောက်စေတဲ့အဲ့ဒီဝေဒနာကိုသားတော်ပြီးတော့အဖတ်တက်တဲ့ကံရှိလို့ယံလို့ဒီသာဝတ္တဆိုပုဂ္ဂိုလ်ဟာအဖတ်တက်တဲ့ကံရှိဘူးဆိုရင်ဘောတော်တိမဲ့တဲ့မျက်စိကပွင့်တယ်ရက်စော်ပြားရှင်ဘုရောပြောက်ပြီးတော့အဲ့လိုကိုရှင်းမမှုပြုပြပြုတဲ့ပုဂ္ဂိုလ်ဒါကြောင့်ဒီကံငါးပါးကိုကံငါးပါးဆိုတဲ့အခါမှာကံကြီးဆိုပြီးရှိတယ်ကံကလေးဆိုပြီးရှိတယ်ကံငါးပါးလို့ပြောတော့ငါးပါးတိလာရှိတော့နော်အဲ့ဒါကံကလေးကိုခေါ်ပါနော်အဲ့တော့ကံကြီးဆိုတာကလည်းပေသာဏရိယကံပေသာအနရိယပေသာဒီငါးပါးကိုကျူလို့လိုက်လို့ဆိုရင်နော်အရှားမဲ့ပါအပေကိုငရေကိုချက်တဲ့ချင်းအကျိုးရှိပါတယ်လို့ပြောပြအဲ့တော့ပူသားလို့မရအဲ့ခါလေးပြလိုက်ကြည့်ဆိုတော့ပူသားလို့မရနိုင်တော့ဘူးဆိုတော့သေတဲ့နောက်မှာအပေကိုကြောက်ဒါပေမဲ့တော့ပြရတရားကိုလာပြီးတဲ့ကြောင့်နောက်ချိန်မှာပစ္စည်းကဗုဒ္ဓခလေးလေးလို့အဲ့လိုအကျိုးတရားကြီးရရှိသွားပါဒါကြောင့်မိမိကဒီတိကံတွေကိုပြုမိဘူးသည်ဖြစ်စေတရားသစ္စာတရားလာယူခြင်းဆိုတဲ့အကျိုးတရားကိုကြိုးစားပြီးမပြုသင့်ဘူးလားပြုသင့်လားပြုပါရဲ့ပါအဲ့ဒါပြုပြတာပါနော်ဒါကြောင့်ကံကြီးဆိုတာဘာလဲဆိုရင်တရားသေးသေးဒီအောင်လုပ်တဲ့ကံသံဃာသင်္ခွဲတဲ့ကံသံဃာသင်္ခွဲတဲ့ကံဆိုတာပါလေသံဃာဆိုတာအရိယသံဃာတို့တစ္ဆာတရားကိုသိတဲ့သဗ္ဗိတသံဃာတို့အဲ့လိုသံဃာတွေကြတော့သင်္ခွဲလို့မရဘူးအဲသီလကိုတစ်ချက်ရှိတာသီလကိုမျက်မျက်နှုံးနှုံးနဲ့ကျင့်သုံးကြကုန်တဲ့ပုရုဇဉ်သံဃာအဲ့လိုရှိတယ်သီလကိုကောင်းစွာကျင့်သုံးကြကုန်သောပုရုဇဉ်သံဃာအဲ့လိုသီလကိုကောင်းစွာကျင့်သုံးကြတဲ့ပုရုဇဉ်သံဃာတို့ကတော့အရှင်းနဲ့တယောက်နဲ့တယောက်စိုက်ပါများတိုင်းကွဲပြားတတ်တယ်ဘာလို့သူကပုရုဇဉ်ဖြစ်နေတာကိုအဲတော့သစ္စာတရားကိုမတရားနိုင်တဲ့တရားကိုအဲ့လိုတွေဖြစ်တတ်တယ်အဲ့လိုဖြစ်တဲ့ကောင်ကဒီပုရုဇဉ်သီလရှိကြတဲ့ပုရုဇဉ်သင်္ကသံဃာတော်တွေကိုကွဲပြားအောင်ပေါ့ပြုတယ်အဲ့ဒီအခုကလည်းဘယ်သူတွေဖြစ်တာများအောင်ဆိုရဟန်းတွေပဲဖြစ်တာများတယ်ဒီချိုးကတော့လူတွေကိုပြောတတ်တာပေါ့လေမင်းသံဃာသင်္ခွဲတဲ့ကံထိုက်သွားကြလားဆိုရက်တွေသားတွေမှာလူတွေကိုပြောတာလေးတွေဥစဉ်လို့လည်းကြားလို့တယ်အမှန်တရားချိုးတဲ့ဥစဉ်တွေကိုပြောပြတယ်အရှင်ဘုရားအဲ့လိုမပြောနဲ့သံဃာသင်္ခွဲတဲ့ကံဟာသံဃာသင်္ခွဲတဲ့ကံဟာတကယ်တမ်းကျတော့သံဃာသင်္ခွဲတဲ့ကံဟာတကယ်တမ်းကျတဲ့အခါကျတော့လူတွေမထိုက်ဘူးလူတွေကထိုက်တာမရှိဘူးယဟန်နေတာဖြစ်တာများတာအဲအဲ့လိုမျိုးပြောပြနောက်သံဃာသင်္ခွဲတဲ့ကံနောက်တစ်ခါကျတော့အရိယာယဟန်ကိုတတ်မိတဲ့ကံပေါ့ဒါကြောင့်ယဟန်ဆိုရင်တော့တတ်နိုင်ပြီမတတ်မိအောင်ကြိုးစားရတယ်ကောင်းတာပေါ့နော်နောက်တစ်ခုကလူသက်လည်းလူသက်လည်းမသတ်မိတော့ကောင်းတာပေါ့အဲဒီမှာအဓိကအရေးကြီးတာမိခင်အသက်ဖခင်အသက်
Elu ngawa loka hujur lo mungkin ya lo, gubuh ama dia nak le dia yang jual, nak ngaji jadi dia kama, juli dia ni mana, dah macam ngaji ada dia jauh jadi ni. Kalau dunia ni apa dia, ngawa di lau, lu loka lu gubuh ama dia kama, ngawa di lau, tahun ane belum ane soeh, belum naga, dia apa ni, ada mula. Kalau belum ane tu jauh le, kena kena dia beli orang ni jauh lepo. Ada mula, dah macam ngawa di lau tu, dunia lu loka ama dia ni kama, amira. อาจารย์ท่านดูเนี่ยเราพิจารณาว่าเดี๋ยวเราสูบไม่เละแต่แกที่เป็นอาชีพอยู่ยิ่งจะเด็กพวกกูไอ้ลูกพวกกูมีอุดมการณ์มาท้องเราอุบมาพิจารณาอุบมาเจ้าหน้าที่เราไปโยกย้ายงานวัดที่เราแต่เป็นจุลุงยังลูกกูเนี่ยไม่มีสาวยสาวในดูมือยืนยาวพี่เนี่ยอะไรไอ้ทุกคนไม่ชิวราชีละแต่เป็นแต่เป็นเราแต่เป็นมองลูกตาแต่ลูกเราพวกกูเลยไอ้ลูกสาวในยาวลูกใครเนี่ยอะไรไม่ชิวราชีเลยละชีเลย ไอ้เรื่องชีนี่เลยข้าเจ้าไอ้เรื่องตัวบิดอ่ะที่นี่งาวาดีลาที่นี่ลงเทนุสุเนี่ยเช่นไหนบ้างเช่นไหนบ้างอะไรอย่างนี้ได้ดาวุตุคารุอะไรใหญ่โตยังไงเราบอกเลยงาวาดีลาลูกทบาดีลาลูกซาดียังไงยังไงได้ชีวะเลยแต่ชีวะเลยเนี่ยแต่ชีวะเลยเปลี่ยนไปหมดซึ่งเราเปลี่ยนเปลี่ยนไปเลยเนาะคนไหนเราเทนหมดเทนไหนเราเข้ามาเออมาเทนไหนในวุ้นสุเลยข้าเจ้าเลยมาเทนไหนในวุ้นสุเลยมาเทนไหนในยังไงงาลูกดีลาเลยมาเทนไหนในวุ้นสุเล
เออสรุปแล้วไอ้หลุตัปปริตาบงกูโคลงไหนกูอะด้วยตัปปริตาญญ์กูยะกูอะด้วยติสสารเดียวจ้าดาเยဖြစ်ပါတယ်လို့ပြောတာဟုတ်ပြီเนาะအဲ့တော့สรุปแล้วဦးဇင်းတို့ရည်ရည်သားရေပါလေအချားချားတော့ရည်ရည်သားဦးဇင်းတို့တရားလိုက်ခေါ်တဲ့ခါမှာအဲ့လိုနေတွေ့ကြုံရရှိဘာတွေ့ကြုံရလဲဆိုရင်အာတရားနာတယ်တရားအားထုတ်တယ်ပေါ့ဒီကောင်းမှုတွေလုပ်တယ်ဆိုတာဘာဖြစ်လဲဆိုတော့သူကကိုယ်စိတ်ထဲမှာဟိုအားနေနေတဲ
တခုခုဒုက္ခနေလာတဲ့မိဘတွေရေခွဲပက်လက်ဖြစ်ဒုက္ခတွေရောက်အဲ့လိုတွေမလာဘူးလားလားဟုတ်ပြီသားကအခုမိဘတွေကအခုရှားဝင်ကျွေးမွေးတဲ့မိဘကသုံးပါသွားသားသမီးတွေဘဝတွေမပြတ်ကုန်ဘူးလားပြတ်ကုန်လားအေးလေအေးမိဘကဘဝကိုမိကုန်နေတော့ကို့ဘဝကိုတန်ဖိုးမထားဘူးလေငါဘာတန်ဖိုးထားရမလဲဆိုတော့ကို့ကိုမစစ်စစ်ထားတဲ့ခါကျတော့အမေမိဘသေးသွားဘဝတွေပြည့်ရိုင်နဲ့သွားစီးပွားတွေပြည့်ဒီလိုတွေပြည့်စင်တာတွေပြုမလာဘူးလားလားမပြည့်ဘူးလားပြည့်ကုန်လားပြည့်ကုန်တယ်ဒါဆိုရင်လူလောကထဲမှာမိမိတို့တန်ဖိုးထားတဲ့အရာလွယ်မားမလို့ဒါလွယ်မားနေဒါဆိုလို့ရှိရင်သာမင်ကြတော့တဘုဒ္ဓစိန်တွေကျွဲတွေမှဆွေငွေယရနာတွေတိုက်တာအိုးအိမ်စီစဉ်ကားတွေအဲ့ဒါတွေဟာခန္ဓာကိုယ်အတွက်အသုံးပြုဖို့တဲ့လောကအတွက်အသုံးပြုဖို့တဲ့အဲ့တော့တန်ဖိုးသာမင်ကြအဓိကတော့မလုပ်နဲ့သာမင်ကြထိုက်ခန္ဓာအတွက်အသုံးဖို့တဲ့သာမင်ကြတန်ဖိုးမထားသေးဘူးလားထားသေးလားထားတယ်လေကဲဘဝအတွက်အရေးကြီးဆုံးအရာရောဟုတ်လားမှန်ပါဘူးခုတော့ဒါပဲလူဟာစီးပွားဆိုင်ရတဲ့ဘဝမှာလေလူတိုင်းကတစ်ခါလေကိုစဉ်းစားကြည့်တယ်ဦးနဲ့ငါဒီဘုရားတရားကြီးအချိန်တိုင်းတာလို့တော့မှန်လေတော့အချိန်မရွေးပေသွားနိုင်တာမှန်လေဒါပေမဲ့လူဟာကိုယ့်ကိုတစ်ခါလေမှမသေးတော့ဘူးလို့အဲ့လိုကြီးဖြစ်တယ်ဟုတ်ပြီတော့အဲ့လိုကြီးပမာဒမေးရောမှုတွေမပြူလာပြည့်လားဘာလို့ပမာဒပြည့်တာအသက်ရှင်ခြင်းကိုအကြောင်းပြုပြီးတော့အနာရောဂါခြင်းကိုအကြောင်းပြုပြီးတော့ပမာဒမေးရောလေစီဝဥစ္စာရှိခြင်းကိုအကြောင်းပြုပြီးတော့လေပမာဒမရစ်ဘူးလားရစ်ဘူးလားမရောလားမရောလားအဲအဲ့လိုကကြာတော့အဲစီဝဥစ္စာကိုဘဝရဲ့ငါဘဝရဲ့တန်ဖိုးလို့ထင်သွားတယ်အစီစဉ်ဥစ္စာရဲ့ကဲစဉ်းစားကြည့်လေလွေကြတော့လေအစောတော့လေရေးပေးစတဲ့အစောတော့အဲယာကွန်းလေးပါနဲ့နေရတယ်ဗောဟုတ်တယ်မလားအခုတချို့ဆိုရေခဲတက်တာအကောင်းစားတွေပါလေဟာအပူလို့ရင်ဒီဘက်ကခလုံးနေအဲအေးလို့ရင်အလဲရခလုံးနေဟာမပူမအေးလို့ရင်ဟိုဘက်ကခလုံးနေအော်တော်တော်တက်နိုင်ပါလားတော့လောကတွေကဒါကုသိုလ်ရဲ့အကျိုးတွေပေါ့သုံးပေါ်ပတ်ဆံရှိတဲ့ခါကျတော့တို့တော့အဲ့အရာတွေကိုငါဘဝအတွက်တကယ်တန်ဖို့ဒါတွေသုံးနေစားရတော့ငါတော့တကယ်တန်ဖို့ရှိပြီးဒါတွေကိုဘဝလို့တန်ဖို့ထားရတယ်အဲ့ဒီဘဝကမ်းပြီးသုံးပြီးဟုတ်ပြီနော်ဒါဆိုလို့ကျရင်ယဟန်လည်းပစ္စည်းလေးပါဟုတ်ခုဘုရားဆိုမှအင်ညာဤလာဘုပရိသာအင်ညာနိဗ္ဗာန်ဂါမိတိဧဝမေတံအဘိညာယဘိက္ခုဗုဒ္ဓတ္တသာဝကောအဲ့ဆိုလိုတာကတက္ကရာနာဝိနန္ဒီယဝိဝေကမလို့ပြူပြီးပါဠိလေးရှိတယ်။ဟောအင်ညာဤလာဘုပဏိတာသုံးတင်ကကြောင်းစီပစ္စည်းဤပလီပါပေါမြအောင်လုတာကလမ်းတစ်ခု။အင်ညာနိဗ္ဗာန်ဂါမိသိရလွတ်မြောက်မှုငြိမ်းရနိဗ္ဗာန်ကိုဒုက္ခကျောနိဗ္ဗာန်ကိုသိမြင်အောင်လုတာကတခြားတစ်ပါးလမ်းတစ်ခု။အဲ့လမ်းတစ်ခုဘယ်ဘယ်ကြာကြာသိမြင်အောင်လုပါ။ပစ္စည်းလေးပါရလာတော့ဒကာဓမ္မတွေကြီးညိုတာကိုကြော်သောတာကိုဘဝလို့ခေါင်းကြီးကခံယူလိုက်ပြီဆိုရင်အဲ့ဘုန်းကြီးဘုရားပေးပြီ။ဘလို့သေးတော့အသက်ရှင်နေတဲ့ဘဝသေးတာဘလို့သေးတာလူကအသက်တော့ရှိတယ်နော်အခုသူလိုရင်အ í ဘယ်မဲနေတယ်ကြောင့်အဲ့လူကဘဝဆိုတာရှိသေးလားသိပါဘူးသိတယ်မှာမေတ္တာတရားကိုစဉ်းစားတရားတွေမပြောက်ဆုံးသွားဘူးလားမစိတ်ဆုံးသွားဘူးလားစိတ်ဆုံးသွားတယ်ပြောက်ဆုံးသွားတယ်အဲ့တော့လူလောကကိုသူကအရှင်သာတရားမေတ္တာတရားနဲ့ရှိသေးလားသိပါဘူးဒါလူတဲ့လူလောကကိုအကျိုးပြုစင်တယ်လို့သူကသူခံယူသေးလားမခံယူတော့ဘူးယဟန်ဆိုရင်ပစ္စည်းလေးပါမမဲ့နဲ့ဒီမှာယဟန်နေပါလို့ပြောပြတော့ရလာရင်သုံးတော့ရသုံးရလာရင်ပြောင်းလဲဝေဖန်ပြီးလူအဲ့ဒါပြောပြနော်ကိုယ့်ရဲ့ normal လူကြီး6ဘတ်အဲ့လိုလုံးပြီးမသိမ်းထားနဲ့မစုထားနဲ့စုထားသိမ်းထားရင်လည်းအများအတွက်ဆိုပြီးသိမ်းယဟန်သာကဒီတန်ကိကလို့သိမ်းလို့ရပစ္စည်းလေးပါပေါ်ပြလာရင်တန်ကိကအများတော်မှရှင်းသာဖို့အများသတ္တဝါရှင်းသာဖို့သိမ်းတော့ပုံလေးကမိမိအတွက်ဘယ်တော့မှမသိမ်းနဲ့အခုသိသေးမသိမ်းနဲ့နော်သိမ်းထားတဲ့အရာကိုကြားရင်စုမိလိုက်လူကအဲ့ဒါလေးစုမိလိုက်မာနဖြစ်တယ်အေမနာကြောက်ဝဲကောင်းတယ်ဦးစေလန်းစေရလာတို့အရမရရှိတယ်လားမသိဘူးနော်အမတို့ဘောဓရာဇတ်လေးတင်တယ်မို့လားကွာဘောဓရာဇတ်တင်တဲ့ခါကျဝိရိယနဲ့မင်းကသူ့ရဲ့ကိုယ့်ရဲ့တော့ဝဲရောကိုယ့်ရဲ့လမ်းတော်တိုင်ထိတ်မှာနေတဲ့ပုတ်တင်ယောကဘယ်မင်းစစ်လာတဲ့ခါကျတော့တိုင်ဘောနဲ့ပြင်းစစ်လာပြီးတော့ခေါင်းလေးကြီးရှောင်းနာလာပြီးကတော့လေကောအဲ့တော့သူကမေးတယ်ဦးဇလဲကုလီပတ်မိကိုဖြေပါသေးတယ်အဲ့ဒါလေးဟဲ့သက္ကုသလိုကာမေတာလိုဒေဝိနာလိုတေနကလိုအမကြီးလေးရောက်ဘောဓရာလေးမပါဘူးအကောင်ကမစားတဲ့တဲ့တယ်ဝင်ခေဟဲ့ဘယ်ကုသလိုကာမေတာလိုဒေဝိနာလိုသေတကလိုအမတ်ကြီးလိုဒီပုတ်တင်ရွာရှိတယ်ငါဘယ်နေမြတ်ကိုဘာလာလောက်တာတော့ဟဲ့ဘယ်ရင်လို့ထုံးတာပေါ့ဗျာအခုကိုသိရတာနဲ့အဲသူကသူကမေးတာပေါ့အဲ့တော့မေးတဲ့ခါကျသူကဘာပြောလဲဆိုတော့ဘာလာပါရှင်မင်းကြီးအမတ်ရဲ့ပုံသားရဲ့ထုံးတာလဲပေါ့အရှင်မင်းရဲ့ဘုန်းမကြောင်ပြိဿများတော့မနေနိုင်မဲနဲ့ကုညွာရောက်ပါဗျာ။ဟေးဟုတ်လား။အေးဒါဆိုလို့ရတဲ့တိကိုသူ့ကိုတပဲတပဲပေးသလားလိုက်သား။ဆိုတဲ့အခါကျတော့ဒီပုတ်တင်ညိုပေးတာပေါ့။နောက်ကျတော့အစာလေးဝယ်ကျွေးအသားလေးဝယ်ကျွေးစသည်အားဖြင့်ငါးလေးအသားလေးစသည်အားဖြင့်ကျွေးအကြည်လေးကြာလေးနဲ့သူ့ကိုအဆောင်ရောင်လေးနဲ့ထား။အဲပုတ်တင်ညိုလည်းသဘောကျသူလာတိုင်းတနေ့တော်လာတိုင်းလေးငါးလားတစ်ခါလာတိုင်းကုညွာဝယ်တိုင်းဝင်ပြီးကုညွာ။နောက်ကျတော့ပေါ်ပြလာတဲ့အခါကျတော့လယ်ဘေးကိုရွှေလေးတွေငွေလေးတွေဆွဲပေးထားတာပေါ့။
ဒီလိုအမြင်မှတခုရှိပါလားဒါဆိုဒီလိုဒီစီးပွားဥစ္စာပြတ်သွားတဲ့အခုကမသိတော့ဘူးတက်လာတဲ့ဒီကမထောင်လွားတော့ဘူးလို့နားလေဒါကိုဘုရားမအဲ့လိုပတ်စံချမ်းသာတဲ့လူပါလေအဲ့လိုအသိလေးတွေနဲ့ကိုယ့်ကိုယ်ဉာဏ်ပေးဖို့စာရုံးလေးတွေရေးထားတာစာအုပ်လေးတွေဖတ်ထားတာအဲ့လိုလေးတော့ဘယ်လိုမှမလိုပါဘူးလားလိုရလားတရားကြီးတွေအများအားလုံးနိုင်ဆိုကို